နယူးဇီလန်မှာကျောင်းတက်မယ်ဆိုရင်ပတ်တိုင်းလုံးယုံနဲ့နေစိတ်စားစရိတ်ကိုကာမိနိုင်လားဒီမိကင်းလေးကိုကျွန်မဒီဗီဒီယိုထဲမှာဖြည့်ပေးမယ်နော်ဆိုတော့yes and no ပါကာမိနိုင်ပါတယ်မကာမိနိုင်ပါဘူးအဲ့ဒါကကြတော့ကိုကိုပဲပြန်မေးရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုကအလုပ်မရွေးဘူးလုပ်နိုင်တယ်ကျမအရှိရဗီဒီယိုတွေမှာပြောခဲ့သလိုမျိုးအလုပ်မရွေးဘူး cleaning job လာလုပ်နိုင်တယ် worker လာလုပ်နိုင်တယ် PM လာလုပ်နိုင်တယ်အဲ့လိုမျိုးလူတွေအတွက်ဆိုလို့ရှိရင်တော့ဒီပင်မမယ်ခက်ခဲမယ်ကြမ်းတက်မယ်ဒါပေမဲ့နေစိတ်စားစိတ်ကိုတော့ကာမိနိုင်ပါတယ်တချို့လူတွေကြတော့မလုံနိုင်ဘူးစိတ်သက်အရာရောဒီခန္ဓာကိုယ်အားအရာကောမလုံနိုင်တဲ့သူတွေရှိတယ်အဲ့လိုမျိုးလူတွေအတွက်ကတော့အဆင်မပြေပါဘူးဆိုတော့ဘာတွေပြောမလဲဆိုလို့ရှိရင်ဒီဘယ်လိုမျိုး job တွေရှိရဲဆိုတာနဲ့အဲ့ဒါလေးတွေကိုပြပေးမယ်ပေါ့နော်Okay ဘာဖြစ်လို့ကျမအဲ့လိုမျိုးပြောရလဲဆိုတော့ကိုကဒီနေစိတ်စားစိတ်ကိုအရင်တွက်ပြမယ်နော်ကိုကဒီတယောက်တည်းသမားဆိုလို့ရှိရင်အခန်းစုနေမယ်ပေါ့နော်စုနေမယ်ဆိုတာကိုအခန်းနဲ့ကိုမှတခြားသူတွေနဲ့ဘော်ရာဆောင်လိုမျိုးစုနေကြမယ်ဆိုလို့ရှိရင်တခန်းကို250ကနေပြီးတော့350အထိကျနိုင်တယ်အော်ကလမ်းမှာဆိုလို့ရှိရင်ဆိုတော့ဒီဟာကတစ်ပတ်ကိုကုန်ကြငွေပါအခုကျမပြောမှဒီအကုန်လုံးတစ်ပတ်စာကုန်ကြငွေပဲဖြစ်ပါတယ်ဆိုတော့250 350ဆိုတော့350ရှိရဲပဲထားပြီးရင်ကိုကတစ်ပတ်ကို100စားစရိတ်ရှိမယ်ဆိုလို့ရှိရင်450ပါအဲ့450ကိုရအောင်ရှာရမှာပါဆိုတော့စစချင်းကိုလာတဲ့စစချင်းပထမ1လ2လ3 4လလောက်ကတော့ဒီနယူးဇီလန်နဲ့အကျန်းတဝင်ဖြစ်လောက်ကမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုအလောက်ကရဖို့မကျိန်းသေးပါဘူးဆိုတော့အဲ့ဟာအတွက်ကိုကြတော့ကိုကပတ်စံယူလာမှရပါမယ်အဲ့ဒီကတစ်ချက်ဒီခုနပြောတဲ့ပတ်စံ450ကိုတစ်ပတ်ကိုဘယ်လိုရှာမလဲဆိုလို့ရှိရင်အလုပ်တွေတော်တော်များများက18ချက်ကနေပြီးတော့24ချက်28ချက်ထိပေးတဲ့အလုပ်တွေရှိပါတယ်ဆိုတော့18ချက်ဆိုလို့ရှိရင်တော့ test ဖယ်လိုက်အမိနှုတ်ခေါင်းနှုတ်နဲ့14ချက်လောက်ကြက်မယ်ထင်ပါတယ်ကျမလည်းမတွက်တော့ဘူးပေါ့နော်ဆိုတော့ဒီ14ချက်လောက်ဆိုလို့ရှိရင်ကိုကတစ်ပတ်ကို25နာရီဒါနိုဝင်ဘာလကနေစပြီးပြောင်းမဲ့နာရီเนาะ25နာရီတရားဝင်လုပ်ခွင့်ရှိရဆိုတော့ဒီ14ချက်နဲ့25ကိုမြောက်ကြည့်ပါဆိုတော့ဒီဟာကလည်းကို25နာရီအလုပ်ရမှာเนาะတချို့ဒီအလုပ်တွေရှိပါတယ် casual job တွေရှိရ casual job ဆိုတာသူတို့လိုအပ်မှခေါ်တာဒီ delivery တကြောလိုတယ်လာပို့ပေးပါအောင်ဒီနေ့ဆိုင်မှာလူကြလို့ဒီ waiter လာကူပေးပါအောင်ဒါမှမဟုတ်လို့ရှိရင်လည်းဒီနေ့သူတယောက်တည်းမနိုင်လို့တချို့ကြတော့ individual contractor တွေဆိုပြီးတော့ရှိရအဲ့ individual contractor တွေကသူတို့ကတယောက်တည်း run နေတာသူတို့ fantasy ရှိရတယောက်တည်းဒီလိုက်ပြီးတော့ပေါ့နော် tiling ပြင်းနေတခြား kitchen ပြင်းနေရေချိုးကန်းပြင်းနေအင်တာပြင်းနေအဲ့လိုမျိုးဒီ New Zealander တွေဒါမှမဟုတ်လို့ရှိရင်လည်းတရုတ်တွေရှိရပေါ့နော်သူတို့ကတယောက်တည်းနဲ့ one man show တွေလုပ်နေတဲ့သူတွေရှိရအဲ့လိုလူမျိုးတွေကကြတော့တစ်ခါတလေသူတို့ရတဲ့ project သေးလေးတွေကနေပြီးတော့တယောက်တည်းလုံးလို့မနိုင်ဘူးဒီ schedule တွေဘာတွေ type ဖြစ်နေတယ်ဆိုတဲ့အခါကြလို့ရှိရင်သူတို့ကလူလိုတက်တယ်အဲ့ချိန်ကြလို့ရှိရင်လည်းဒီဟာပေါ့သူတို့ကနေပြီးတော့အကူပေါ့နော်အကူခေါ်တာမျိုးတွေရှိရဲအဲ့လိုမျိုးဆိုလို့ရှိရင်ထိုက်ပါတော့1ရက်2ရက်သူ project လိုက်တစ်ပတ်တန်သည်ပေါ့နော်အဲ့လိုမျိုးတွေခေါ်တယ်ဆိုတော့အဲ့လိုမျိုးတွေမှာလောက်ကမယ်ဆိုရင်ဆိုတော့ဒီအလုပ်ကတော့ permanent ပတ်တိုင်းမရဘူးလားမဟုတ်ရနိုင်တယ်ဒါပေမဲ့တကယ်ကိုကအလင်းလိုနေတယ်အလုပ်ရမှဖြစ်မယ်ဆိုရင်တော့အလုပ်ကဘယ်အလုပ်မှရွေးလို့မရဘူးသူတို့အားတိုင်းကိုကသူတို့ခေါ်တိုင်းကိုကသွားရမှာဖြစ်တယ်ဆိုတော့အဲ့လိုမျိုးကိုကြုံရကြပန်းပေါ့နော်ပြောရမယ်ဆိုရင်တော့အဲ့လိုမျိုးတွေလုံနိုင်တယ်ဆိုရင်တစ်ပတ်ကိုဒီ25နာရီဒီလောက်ကမယ်ပေါ့နော်တခြားကိုကဒါမှမဟုတ်ဘူးငါအပင်ပန်းခံနိုင်တယ်ဘလို့ပဲဖြစ်ဖြစ်ရတယ်ငါလူအောက်ကျလို့မသေးဘူးတစ်ပေဝပင်အောက်ကျမှာတေးမှာဆိုပြီးတော့အဲ့ဒီအဆောင်ပုတ်ကိုလက်ဆွဲထားတဲ့သူအတွက်ကတော့အကုန်အဆင်ပြေတယ်ဒီကာမိနိုင်တယ်လို့ကျွန်မပြောပြရစီဒါမှမဟုတ်ဘူးဒီလောက်ရမှဟိုလောက်ရမှဒီလိုရွေးနေတာတို့ဘာလို့ဟိုလူနဲ့မလုပ်ချင်ဘူးဒီလုံလေးတော့မလုပ်ချင်ဘူးအဲ့လိုမျိုးအတွက်ကတော့အဆင်မပြေပါဘူးမရနိုင်ပါဘူးဒါပေမဲ့ခုနကကျွန်မကာမိနိုင်တယ်လို့ပြောပေမဲ့ပထမဆုံး2လ3 4လကိုစက်တဲလုတ်ဖို့အတွက်ဒီပထမလတွေမှာတော့ပတ်စံကလိုပါတယ်အဲ့ပတ်စံကတော့စောင်းနာမှာဖြစ်ပါတယ်အဲ့ဒါကတစ်ချက်နောက်တစ်ချက်ကကြတော့ဒီမှာကကိုကအလုတ်သွားပြီဆိုတဲ့ကအလုတ်သွားဖို့ကားလေးရလဲရှိမှရမယ်
ကားရှိရမယ်ဆိုတော့ကားကလည်းဝယ်ရမယ်public transport မရှိဘူးလားမဟုတ်ဘူးရှိတယ်တစည်းကိုနိုင်ဝက်လောက်စောင့်ရတယ်ဒါတော့မှရောက်တဲ့နေရာရှိတယ်မရောက်တဲ့နေရာမရောက်တဲ့နေရာတွေလည်းရှိရ Auckland မြို့ထဲမှာဆိုလို့ရှိရင်မြို့လေကောင် CBD ထဲမှာဆိုရင်တော့အဆင်ပြေနိုင်တယ်တခြားဒီဘက် North Shore တို့တခြားဟိုဘက်မြို့နဲ့ဝေးတဲ့နေရာတွေမှာဆိုလို့ရှိရင်တော့ကားလေးတစ်စီးလောက်ရှိမှအဆင်ပြေမှာဖြစ်တဲ့အတွက်ကြောင့်မလို့ကားကလည်းဝယ်ရပါမယ်ကားဝယ်မယ်ဆိုရင်9000တန်ဝယ်မယ်ဆိုရင်တော့မှဘာကြီးရနဲ့9000လောက်ဖြစ်သွားနိုင်ပါတယ်ဆိုတော့ဒါလေးတွေကကိုစဉ်းစားရမယ့်အချက်လေးတွေပါဆိုတော့အ ਨੇ ဆုံးတော့ကိုယ့်လက်ထဲမှာပတ်စံဒီကျောင်းလာကပေးပြီးအပြင်ပေါ့နော်ပတ်စံ1000လောက်ပါလာမှပဲအဆင်ပြေမယ်အဲ့တော့မှသာကိုကဆက်ပြီးတော့ surprise လုပ်လို့ရမှာဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုပြောချင်တာပါရှင်နောက်တော့ဗာသိချင်သေးလဲအဲ့ဒီဟာလေးတွေကိုသိချင်တဲ့အကြောင်းအရာလေးကိုကျွန်မကို comment မှာရေးပေးခဲ့ကျွန်မဗီဒီယိုလေးတွေအားရင်အားဒီလိုမျိုးအတူလေးတွေလုပ်ပေးသွားမယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်